ဒီနေ့တင်လေးခြင်းကံတော့တင်လေးခြင်းကံကျွန်တော်လို့ထိုင်ထားတဲ့တင်ကိုလုပ်မယ်ထိုင်ထားတဲ့တင်ကိုလုပ်တဲ့ချိန်မှာခြေထောက်ကပခုံးထန်တဲ့ကြံကောင်းမယ်ရှေ့ကနေပြမယ်ပြီးလို့ရှင်ဒူးရောခြေဖမိုးရောအပြင်ဘက်ကိုသွားမယ်เนาะထိုင်လိုက်တဲ့ချိန်မှာဒူးရောပြင်ခြေဖမိုးစာခြေဖမိုးရောအပြင်ဘက်ကိုကားလိုက်မယ်ထိုင်လိုက်တဲ့ချိန်မှာနောက်ကိုထိုင်ချပြီးတော့တင်ကတင်းနေမယ်ဘေးကနေပြလို
jang mulo akong long akong long akha 20 yang lou pi phu tai ton ne no not the cool ally, child the payer tabby or the pack and now go eight tiny dormy. Then they leave a bowl, meal like the chimma thing at dinny layman, a dinny ma, general thing would tea dava. The gallo do a lotion, the cuckoo, kind of yard, elemu yet beat or dwallo shin, chidoga arm she lotion mono, dale a canna say dormy no. ยัดทาแม้ไอ้เนี่ยมายัดทาพี่တော့စိတ်แท้มาအခါ20ရေးပေးမယ်เนาะကျွန်တော်တို့ဒီဥစ္စာကအဲမိတ်ဆွေတို့ယัดထားတဲ့နေရာကတင်းလုံးဝတင်းနေအောင်ခံစားရတဲ့နေရာမှာယัดထားမယ်เนาะ ဟုတ်ပြီကျွန်တော်တို့ပက်ပြောင်းမယ်เนาะအတူတူပဲအနောက်ခြေတောက်ကိုအနောက်ကိုကန်လိုက်မယ်ကျွန်တော်ကန်တဲ့အချိန်မှာတင်ကကြွက်သားတွေတင်းနေတယ်လို့ခန့်စားရအောင်ကန်မယ်เนาะဒီလိုမျိုးကျွန်တော်လိုမျိုးအလွတ်အတိုင်းသွားလို့အဆင်မပြေဘူးဆိုလို့ရှိရင်မိတ်ဆွေတို့နေရန်ကိုပဲဖြစ်ဖြစ်ခုံကိုပဲဖြစ်ဖြစ်ကန်ပြီးတော့သွားလို့ရတယ်အခါ20သွားမယ်เนาะ
let lay pet town may be low shin ye, then meow meow, then go be do cajado, chidago, bo, meow lighter. Meow be nene libe chabi, then meow may not, the osa legule, a can say dame, genolo da, then I'll go show Johnny Lushin, dali or bo. ไอ้ตันนี่กูอาคารน่ะเสร็จตัวมั้ยเนาะถ้าจรเราเอาปอกูท่าไล่ได้เฉยมาตีนกูตีนเนี่ยเอาညစ်ไปบ่าเนาะ ยัดทาบาติงโกညှစ်ทาไปบาลုံးဝညှစ်ทาไปบาပြီးလို့ရှင်စိတ်ထဲမှာအခါ20ရေးပေးပါเนาะဒါတင်ရဲ့ကြွတာတစ်ခုလုံးတစ်ခုလုံးဘေးရောပေါ်ရောအောက်ရောအားလုံးကိုပြပြလေးဖြစ်အောင်လုပ်ပေးတာเนาะ ဟုတ်ပြီကျွန်တော်တို့ထိုင်လိုက်မယ်ပြီးလို့ရှိရင်လဲလိုက်မယ်လဲပြီးတော့ခြေဖမိုးလေးထောက်ပြီးတော့တင်ကိုအပေါ်ကိုမြောက်လိုက်ချလိုက်အဲ့တခုသွားမယ်เนาะမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်အခါ20သွားမယ်ဒါကတော့ကျွန်တော်နဲ့၄ချိန်ကတူလိုက်လုပ်နေတဲ့မိတ်ဆွေတွေတော်တော်လေးရင်းနှီးမှာပါဒီ၄ချိန်ကိုအမြဲတမ်းလုပ်ဖြစ်တယ်ဒါလဲတင်ကိုကြစ်ကြစ်လေးဖြစ်အောင်လုပ်ပေးတာပ
အပေါ်မှာမြောက်ထားမယ်စိတ်ထဲမှာအခါ20ရေးထားမယ်အဲ့ဒီအချိန်မှာကျွန်တော်တို့တင်ရဲ့ကြွက်သားကိုမြစ်ပေးပါမြစ်ပေးလေးမိတ်ဆွေရဲ့တင်ကကိတ်ကိတ်လေးပူဖြစ်လေးပဲเนาะဟုတ်ပြီဖြည်းဖြည်းလေးချမယ်ပြီးလို့ရှိရင်မတည့်ရလိုက်မယ်ကျွန်တော်တို့ခြေထောက်တစ်ဖက်ကိုကွေးပြီးတော့ဘေးကိုမြောက်လိုက်မယ်เนาะပေါင်ကိုဘေးကိုမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်မြောက်တဲ့အချိန်မှာအပေါ်ထိမြောက်နိုင်တလောက်မြောက်မယ်เนาะအဲ့ဒါဆိုရင်ပေါင်ဘေးကတင်ဘေးကခြိုက်နေတဲ့အဲ့ဒီတင်လေးတွေကိုပြည့်ပေးရယ်เนาะဒီဥစ္စာလိုအပ်လို့ရှိရင်မိတ်ဆွေခုံဖြည်းဖြည်းနဲ့ရင်ဖြည်းဖြည်းတစ်ခုခုကိုကင်ပြီးတော့သွားလို့ရပါတယ်အခါ20ပါအပေါ်မှာမြောက်ထားမယ်မြောက်ထားတဲ့နေရာမှာအပေါ်ဆုံးထိမြောက်ထားပေးပါတင်နာလေးကတင်းနေအောင်ခံစားရတဲ့နေရာမှာမြောက်ထားပေးမယ်အခါ20ရေးမယ်နော်ဒီဖြည့်ချင်းချပြီးတော့ပက်ပြောင်းမယ်เนาะအတူတူပဲဒူးလေးကွေးပြီးတော့ဘေးကိုမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်မြောက်တဲ့အချိန်မှာအပေ
ာเนาะနေလို့ကောင်းမယ်တော့မထင်ပါဘူးတပတ်ကိုသုံးတက်ဒီနေ့လေးကျင်ငန်းလေးတွေအကုန်ပြီးပါပြီเนาะဒီဒီလိုက်လုပ်တဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်တယ်အားလုံးဘိုင်ဘိုင်